ကဲဒီကတချင်းနည်းနည်းအေးအေးလေးတိတ်မြားသွားပြီလို့ထင်ပါတယ်နည်းနည်းတောင်းကျမယ်ကျွန်တော်တကယ်တရားနောက်ထပ်ခေါ်ခြင်းပါတယ် Alex အားလုံးမင်္ဂလာပါ Hello Gracias.